ကျွန်တော်တို့ဒီ line ပေါ်ကမိတ်ဆွေများကျွန်တော်တို့ကျွန်တော် Viber ဘန်းခံလိုက်ပြီပေါ့နော်ကျွန်တော် Viber ဘန်းခံလို့ကျွန်တော်တို့ဒီမဲ့39ခွန်810 68နှစ်လေးနှစ်ကိုကျွန်တော်တို့ဒါ Viber မှာကျွန်တော်လာပြီးပြောလို့ရပါတယ်ပေါ့နော်ခွန်810ခွန်810 68နှစ်လေးနှစ်ပါ Viber ကိုကျွန်တော်တို့ဒါဆက်သွယ်လို့ရပါတယ်ပေါ့ကျွန်တော်တို့မန်ပါဖွဲ့ဝင်များလည်းဒီကောင်ကနေပြန်ပြီးကျွန်တော်သုံးပေးပါပေါ့နော်ဒီ Viber ကနေကျွန်တော်ဒီခွန်810 68နှစ်လေးနှစ်ကနေကျွန်တော်တို့မန်ပါတွေကိုကျွန်တော်တို့ပြန်ဆက်သွယ်ပေးပါမယ်ပေါ့ဗျာနော်ပြန်ဆက်သွယ်ပေးပါမယ်ကျွန်တော်တို့ high လည်း high တာပါဒီကောင်ကိုကျွန်တော်တို့ပြန်ပြီးတော့ကျွန်တော်ကိုလုံးပြန်ပြီးထည့်ပေးပါမယ်နော်ခုဒီဘက်12ကြိမ်သားကိုကျွန်တော်တို့က12ကြိမ်နဲ့7ကြိမ်သားကိုကျွန်တော်တို့က2000ပါမန်ပါသမားကျွန်တော်2000 12ကြိမ်တပွဲသားကိုကျွန်တော်တို့2000ကျွန်တော်တို့မွေးကနန်းဝယ်မယ်ဆိုလဲ daily ကွက်ဝယ်မယ်ဆိုတော့ကျွန်တော်တို့တသိန်းမှာပေါ့နော်မွေးကနန်းတစ်ကွက်တဲ့ဒီကွက်ဝယ်မယ်ဆိုတော့ကျွန်တော်တို့တသိန်းပါအနည်းဆုံးကျွန်တော်တို့တကွက်ထွက်ရမယ်ပေါ့နော်တကွက်ထွက်ရမယ်တကွက်ထွက်ရမယ်ပေါ့နော်ကျွန်တော်တို့တကွက်မှမထွက်ခဲ့ဘူးဆိုတသိန်းကိုကျွန်တော်တို့ပြန်ပေးမှာပေါ့ဗျာနော်ပတ်စံကျွန်တော်တို့ပြန်ပေးမှာပေါ့ပတ်စံပြန်ပေးမှာပါကျွန်တော်သိချပါကျွန်တော်ဒါပြန်ပေးမှာကျွန်တော်နံပါတ်တစ်လုံးလောက်တာဖြစ်တယ်ကျွန်တော်ပတ်စံပြန်ပေးမှာပေါ့နော်ကျွန်တော်အဲ့ဒါလေးပြောရင်းနဲ့ကျွန်တော်တို့ခွန်810 68နှစ်လေးနှစ်ကိုကျွန်တော်တို့ဒါဖုန်းကျွန်တော်တို့ဒါကျွန်တော် Viber သုံးတဲ့ဖုန်းပေါ့ဗျာနော်ကျွန်တော်တို့ဒီဆက်ကတော့ကျွန်တော်အများနဲ့ကင်တဲ့ဖုန်းကတော့ကျွန်တော်တို့ခွန်3 691ဒါ98နှစ်ကတော့ဒါကတော့ဖုန်းဆက်လို့ရပါတယ်ပေါ့နော်ဒီကောင်းတော့ကျွန်တော်တို့ကဒါဖုန်းဆက်လို့ရတယ်ပေါ့ဒီကနန်းကိုတော့ကျွန်တော်တို့ကဒါဖုန်းဆက်လို့ရပါတော့ခွန်3 691 98နှစ်ကိုဒါဖုန်းဆက်လို့ရပါတယ်ဖုန်းဆက်လို့ရပါတယ်ဒီကောင်ကတော့ကျွန်တော်တို့ကဒါခွန်810 68နှစ်လေးနှစ်ကတော့ကျွန်တော်တို့ဒါ Viber သုံးပါပေါ့နော်ဒီပွဲကိုကျွန်တော်မန်မာသမားကြီးလည်းကျွန်တော်ကောက်ကမန်မာကောက်က Viber ကောက်ကဘန်းခံလို့ဒီ Viber နဲ့ပြန်သုံးပါပေါ့နော်ဒါနဲ့ပြောမှာခုဒီ12ကြိမ်ကိုတပွဲသားကိုကျွန်တော်တို့2000ပါကျွန်တော်မွေးကနန်းကတော့ကျွန်တော်တို့ဒီdaily ကပေါ့ဗျာ daily ကဝယ်မယ်လို့တစ်နှစ်စာနှစ်ကိုဒီကိုကျွန်တော်တသိန်းပါကျွန်တော်တို့တကွက်မှမပေါက်ခဲ့ဘူးဆိုကျွန်တော်ပတ်စံတသိန်းပြန်ပေးရမယ်နေဆုံးတကွက်ထွက်ရမယ်နော်နှစ်ကွက်သုံးကွက်ထွက်တယ်ဆိုရင်ကျွန်တော်တို့ဒီတစ်စင်ပြေမှာပေါ့ဗျာနော်တစ်နှစ်စာကိုကျွန်တော်တို့တသိန်းမှာပေါ့နော်ဝယ်နေမှုစီမှာဒီဖုန်းနဲ့ဆက်လို့ရပါတယ်ဗျာနော်ဒီဖုန်းနဲ့ခွန်3 691 98နဲ့ဆက်လို့ရပါတယ်ဒီ Viber ကိုလည်းကျွန်တော်တို့ဟိုင်းလို့ရပါတယ်နော်ကျွန်တော်အားပြောနေဒီ993 daily ကိုကျွန်တော်တို့ဒါပြပေးမလို့ပေါ့နော်993 daily ကိုကျွန်တော်တို့ကဒါကတော့ကျွန်တော်တို့ဇနန်တူ line ပေါ့ဗျာနော်ခွန်46ဒီမှာလည်းခွန်46နှစ်ကစီးပေါ့ဗျာနော်ခွန်46ပဲလေရိုက်တယ်ဒီမှာလည်းကိုကလည်းခွန်46ပဲလေရိုက်တယ်အဲခွန်46ကနေ1 2 3ချိန်မှာဒီမဲ့11ခွန်11ခွန်ကကျွန်တော်တို့ထက်ကကနေပြန်ကြကနေဖြစ်ပေးရမယ်ပေါ့နော်ပြန်ကြကနေဖြစ်ပေးမှာဒီခွန်11ခွန်ခွန်46ပဲလေ1 2 3 11ခွန်11ခွန်ကနေ11ခွန်ကလည်းသူကပြန်ကြကနေဖြစ်ပေးရမယ်အဲကြောင့်ခွန်46ပဲလေခွန်46ပြန်1 2 3ဒီ935ဒီ935လည်းသူ့ထက်ကကနေပြန်ကြကနေဖြစ်ပေးရမယ်ပေါ့နော်935ပြန်ကြကနေဖြစ်မယ်ဟုတ်ပြီအဲ့တော့ခွန်46တစ်ကြိမ်2ကြိမ်3ကြိမ်ဒီ11ခွန်ပြန်ကြကနေဖြစ်ခဲ့ရင်သူကနေတစ်ကြိမ်2ကြိမ်3ကြိမ်4ကြိမ်5ကြိမ်6ကြိမ်ဒီ6ကြိမ်မှာဒီကနန်းပေါ့နော်အားကြတော့ခွန်46တစ်ကြိမ်2ကြိမ်3ကြိမ်935အဲ935သူကပြန်ကြကနေဖြစ်ပေးရမယ်ပြန်ကြကနေဖြစ်ပေးပြီးသူကဒီကနန်းနေသူက6ကြိမ်လိုက်1 2 3 4 5 6ကြိမ်ဒီကနန်းပေါ့နော်အဲကြတော့ဒီကနန်းကိုခွန်46တိခွန်ပြန်ကြကနေဖြစ်ပြီးသွားရင်သူကနေ1 2 3 4 5 6ဒီကနန်းကသူတစ်ကြိမ်2ကြိမ်3ကြိမ်ဒီကနန်းဆင့်ရိုက်ပေးရမှာနော်ဒီကနန်းက2ခွန်2ဆိုကနန်းကတစ်ကြိမ်2ကြိမ်3ကြိမ်ဒီကနန်းတက်ရိုက်ပေးရမှာအဲကြကျွန်တော်တို့ကခွန်46 1 2 3 935လည်းသူ့ထက်ကကနေပြန်ကြကနေဖြစ်ပေးရမှာပြန်ကြကနေဖြစ်သူကနေ6ကြိမ်လိုက်1 2 3 4 5 6ဒီကနန်းပေါ့ဒီကနန်းလည်းတစ်ကြိမ်2ကြိမ်3ကြိမ်ကနန်းဒီ993ကပြန်ဒီမှာရိုက်ပေးရမှာနော်993ကတစ်ကြိမ်2ကြိမ်3ကြိမ်ဒီ993ကရိုက်ပေးရမှာပေါ့နော်ဒီ993တဲ့ရိုက်ပေးရမှာပေါ့နော်ခွန်46တစ်ကြိမ်2ကြိမ်3ကြိမ်11ခွန်ပြန်ကြကနန်းဖြစ်ပြီးတော့1 2 3 4 5 6ကြိမ်မှာဒီနှစ်ခွန်နှစ်ကတစ်ကြိမ်2ကြိမ်3ကြိမ်ဒီကနန်းကဒီမှာရိုက်တာအဲကြတော့ခွန်46တစ်ကြိမ်2ကြိမ်3ကြိမ်935ဆိုပြန်ကြကနန်းဖြစ်ပြီးတော့ပြန်လာဖြစ်ပြီးတော့6ကြိမ်1 2 3 4 5 6ကြိမ်ဒီကနန်းကတစ်ကြိမ်2ကြိမ်3ကြိမ်ဒီ935ကတ
တစ်ချိန်နှစ်ချိန်သုံးမယ်ဒီ935လို့ရိုက်ပေးရမှာနော်993ကနော်993လို့ရိုက်ပေးဘာလို့ဒီကနန်းကိုရိုက်ဖို့တက်ကိုဒီနှစ်ခွန်နှစ်ခွန်လေး6တစ်ချိန်နှစ်ချိန်သုံးချိန်တစ်ခွန်ပြန်ကြကနန်းဖြစ်ပြီးသွားရင်သူ1 2 3 4 5 6ဒီကနန်းနှစ်ခွန်နှစ်ကတစ်ချိန်နှစ်ချိန်သုံးချိန်ဒီကနန်းဖြစ်ရမှာမနော်ဒီကနန်းရိုက်ဖို့တက်ကိုသူ့ဘေးမှာ6နောက်ပိတ်2နောက်ပိတ်2နောက်ပိတ်9နောက်ပိတ်10နောက်ပိတ်9နောက်ပိတ်9 8 9 2 6ရဲ့ဘေးမှာပဲအဲ့ဒီကနန်းဒီကနန်းတက်ရိုက်ပေးရမှာနော်9နောက်ပိတ်10နောက်ပိတ်9နောက်ပိတ်9 8 9 2 6ရဲ့ဘေးမှာပဲရိုက်ပေးရမှာဒီကနန်းကထောင်ထားမှာဒီကနန်းထောင်ထားမှာ9 8 9 2 6ထောင်ထားမှာဒီကနန်းရဲ့ဘေးမှာဒီကနန်းတက်ရိုက်မှာအဲ့ကြောင့်ကျွန်တော်တို့ကခွန်လေး6တစ်ချိန်နှစ်ချိန်သုံးချိန်935လို့ထား935ပြန်ကြကနန်းအဲ့935ပြန်ကြကနန်းမင်းတော့6ချိန်1 2 3 4 5 6လေဒီကနန်းကပဲညတစ်ချိန်နှစ်ချိန်သုံးချိန်ဒီ993ကဒီမှာတစ်ချိန်နှစ်ချိန်သုံးချိန်ဒီ993လို့ရိုက်ပြန်သူရိုက်ဖို့တဲ့သူ့ဘေးမှာ6နောက်ပိတ်2နောက်ပိတ်2နောက်ပိတ်9နောက်ပိတ်10နောက်ပိတ်9နောက်ပိတ်9 8 9 2 6လို့ထောင်ပြီးမှအဲ့ကျတော့9 8 9 8 9 2 6လို့ပဲထောင်ပြီးမှသူကဒီ993ကဒီ993လို့ရိုက်ပြီးမှာနော်အဲ့ကြောင့်ဒီမကစီးလေးကိုဒီ993ကိုဒီပြရင်းနဲ့ပေါ့ဗျာနော်ကျွန်တော်တို့က993ပြရင်းနဲ့ပေါ့နော်တို့ဒီ993ဒဲလေးကိုကျွန်တော်တို့ပြရင်းနဲ့ပေါ့နော်ပါပါလေးထိုးပေါ့ဗျာနော်အဲ့ကြောင့်ကျွန်တော်ဘိုင်ပါလဲကျွန်တော်တို့ဘန်းခံလိုက်ရတာပေါ့ဗျာနော်ဖုန်းဆက်မှဆိုဒီဖုန်းနံပါတ်ကိုဆက်ပါခုံ3 691 9နှစ်ကိုကျွန်တော်တို့ဆက်လိုက်ပါကျွန်တော်တို့ဒီတပွဲစာကတော့ကျွန်တော်တို့ဒီခုတပွဲစာကတော့ကျွန်တော်တို့2000ပါဗျာနော်2000ပါနော်အဲ့ကျတော့ဒီ Viber 3နဲ့ဖုန်းနံပါတ်က0810 68ဒါ24နှစ်ကိုဒါ Viber မှာလည်းကျွန်တော်တို့စကားပြောလို့ရပါတယ်ဗျာနော်အဲ့ကျတော့0810 6824နှစ်ကိုကျွန်တော်တို့ဆက်လို့ရပါတယ်ကျွန်တော်တို့တစ်နှစ်စာကတော့မွေးကနန်းကတော့ကျွန်တော်တို့ဒေ၄ခွဲပဲကျွန်တော်တသိန်းမှာပေါ့နော်ဒါမထွက်ခဲ့ဘူးဆိုကျွန်တော်တကွက်မှမထွက်ခဲ့ဘူးဆိုကျွန်တော်ကပတ်စံတသိန်းပြန်ပေးမှာပေါ့ဗျာနော်ပတ်စံတသိန်းပြန်ပေးမှာပေါ့နည်းဆိုတကွက်ထွက်ရမှာပေါ့နော်၄ခွက်ထုတ်တာတွေကနည်းဆိုတကွက်ထွက်မှာ2ခွက်ထွက်မှာ3ခွက်ထွက်တယ်မှာ4ခွက်ထွက်နေထွက်မှာပေါ့နော်အဲ့ကြောင့်နည်းဆုံးတကွက်ထွက်ရမယ်ကျွန်တော်တို့ကတနှစ်စာတသိန်းမှာဒါတနှစ်စာဝင်မယ်ဆိုလို့ကျွန်တော်တို့ကဒါမန်ပါဝင်မယ်ဆိုကျွန်တော်တို့9000တနှစ်စာမန်ပါကကျွန်တော်တို့9000ပေါ့နော်မန်ပါက9000ပေါ့နော်အဲ့ကျွန်တော်တို့ Viber မှာဆက်သွယ်နေတဲ့လူများ Viber ဖက်ဆိုင်က0810 6824နှစ် Viber ကိုကျွန်တော်တို့ဒါဆက်သွယ်လို့ရပါတယ်ကျွန်တော်တို့ဒါနော်ကျွန်တော်ပတ်စံတဲ့ပြန်ပေးပါမှာ site လဲ site က2 site ထုတ်ပြပေးမှာပေါ့နော်2 site ထုတ်ပြပေးပေးမှာမမဝယ်တဲ့လူဒီတသိန်းဝယ်တဲ့လူက2 site ထုတ်ပြပေးရမှာပေါ့နော်တသိန်းဝယ်တဲ့လူတွေက2 site ထုတ်ပြပေးမှာပေါ့နော်ဝေကနာ site 2 site ထုတ်ပြပေးမှာပေါ့နော်ဝန်တန်းထုတ်ပြီးမှဒါတသိန်းဝယ်တဲ့လူများတန်သေးရမယ်ပေါ့ဗျာနော်ဒါတဲပေါ့ဗျာတဲ့โอเคအားလေးပြောရင်တော့ကျွန်တော် Viber ဆက်သွင်းနေတဲ့0810 6824နှစ်ကိုကျွန်တော်ဖုန်းဆက်ကျွန်တော် Viber မှာကျွန်တော်ဝါပြလို့ရပါတယ်ကျွန်တော်တို့ဖုန်းဆက်မယ်ဆိုတော့ကျွန်တော်တို့03 691 9နှစ်ဒါဖုန်းဆက်ပေါ့ဗျာဒါ Viber မရဘူးပေါ့နော်ဒီကောင်တော့ Viber no ပါမရတော့ဘူးပေါ့နော် Viber ဘန်းခံလိုက်ပြီ Viber no ပါပေါ့နော်ကဲအားလုံးကျမ်းမချမ်းသာကြတယ်ပါဗျာနော်ဖုန်းဆက်တာပဲဖြစ်ဖြစ်ကျွန်တော်တို့ Viber မှာဆိုတော့ကျွန်တော်တို့လာပြီးစကားပြောလို့ရပါတယ်မေးလို့ရပါတယ်နော်အားလုံးကျမ်းမချမ်းသာကြပါသေးတယ်နော်